อ่ะส่วนเองนะส่วนยังชาเป็นพิเศษใช่ไหมเด็กโอเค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 โ
โอเคว่ากินรู้ยาไปกินรู้ยาเอ้กินรู้ยาเอ้เปลี่ยวรู้ยาเอ้แม่เนี่ยพี่อ๋อเนาะจรเราอแท้มาโซลูชั่นเนี่ยโคเรียซาดาเลยจรเราปาวินมาเลยโอเคว่าอตาเดเซ็ดแท้ตัวนี้หาจิมาจรเราซีเอตูบาตะดิปิรู้ยาบ่เนาะอตาเดเซ็ดแท้ตัวนี้หาจิเนี่ยဖြစ်ပါတယ်โอเคว่าพี่ว่าปีหน้ามากันหาละกันเลยโอเคละกันเนี่ยဆိုရင်ညီမတို့အိုးเนี่ยရောควายเนี่ยရောဆက်တွေ့ထားခြင်းမဟုတ်ဘဲねတိတိုက်ထည့်သွင်းထားရတဲ့ကြောင
ဒီကနေ့ကျွန်တော်တို့ကစတမာတွေအော်ဒါလေးကျွန်တော်တို့လက်ခံပေးနေတာပဲဖြစ်ပါတယ်ဒီတော့ကျွန်တော်တို့တွေဖုန်းလေးတွေကိုလည်းဆက်ပေးနေကြပါတယ်ဝေးအော်ပေးနေကြတဲ့ကစတမာတွေအထူးပဲကျေးဇူးတင်ရှိပါတယ်ဗျဒီနေ့မှာရေးအတွက်လေးတွေကန့်သက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အမြဲဆုံးမှာယူအားပေးဖို့လည်းတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါဒီတော့ကျွန်တော်တို့အော်ဒါလေးကျွန်တော်တို့လက်ခံပေးနေ
ပြောရပါတယ်ဟုတ်ကဲ့ညီမတို့တာမန်ဖုန်းနေရာဆိုရှင်တချို့ဖုန်းနေဆိုရင်ဝါရှာရေးပတ်ထားရရှိရယ်နောက်တစ်ခုကကြတော့ညီမတို့ဒီစိတ်လေးကိုနေပတ်ထားဟုတ်ကဲ့ဟုတ်ကဲ့ဒါရေးကအပူနဲ့တွေ့ရတဲ့အခါမှာပြုတ်ကြရွာကိုဖြစ်တတ်ပါတယ်ဒါကြောင့်ညီမတို့ကစတိန်းလက်စတိန်းနဲ့ပတ်သွင်းပတ်ပြီးတော့အသုံးပြုထားခြင်းဖြစ်ပါတယ်ဟုတ်ကဲ့စတိန်းလက်စတိန်းကဆိုရင်လုံးဝတန်ကြီး
ี่ยหาลงมาเชื่อดูเลยจังเราจอบยาลาบ้าบ้าไอ้เราโอ้มาดูโอ้บลูมาแก้ปุ๊บเลยสัวถ้าเช้ามาไอ้นี่เนี่ยทีมาที่ลาลุยาบ้าโอเคบ้าถ้าเราถ้าไลฟ์หน่วยนะวะเนาะที่ชั้นเนี่ยที่ซีซั่นอ่ะส่วนมากไลฟ์จะพิจารณาจากมูลุผมพิจารณาจะไม่ใช่โอ้ก็ได้ไปยังจุดไหนมาพิบาร์เอ๊ะโอ้มาดูโอ้มาแก้เด็กโอ้โลจินเนี่ยสุดเลยถ้าเช้ามาไอ้ทีมาจังเราอย่างไม่รีบไปบ้าเช่นวันนี้อย่างไม่เนี่ยอุลิโอจังเราอาบิซิจิมาเลยโอเคบ้าอุลิโอจังเราเวทอะไรบ้าไอ้มาจังเราชิ้นซ่าอะไรพี่ปิ้วซ่าอะไรพี่โจซ่าอะไรพี่เช่นซ่าอะไรพี่เป็ดส่งจังเราต้องรู้ยาวတကယ်ဝေတတာပါလေအိုးတို့ဝေထားလိုက်တာနဲ့ထပ်ပြီးတော့အိုးတွေဝေစရာမလိုတော့ပါဘူးညဟုတ်ကဲ့ပါဒီတဲ့ဥပါဆိုရင်မှာဝါချက်ဥမှမဟုတ်ပါတော့တခြားကတ်တဲ့ပစ္စည်းကတ်တဲ့ပေါ့နော်ငားရေပေးပြရရင်လည်းကြော်ရဲခါမှာအိုးလုံးဝကတ်ခြင်းမရှိပါဘူးဟာဥကတ်နေရမဟုတ်ပါတော့ညီမတို့အသုံးပြုပြီးရဲခါမှာဆိုရင်လည်းဖော့ပတ်လေးနဲ့ပဲအလွယ်ရကူဆန်ရှင်းလုပ်လို့ဟုတ်တယ်ဗျာနော်ကျွန်တော်တို့တွေအသုံးပြုပြီးရဲခါမှာဆိုလို့ရှိရင်စတိဘက်ကြီးနဲ့တအားအားကြီးစိုက်ပြီးတော့သုံးကြမလို့ပါဘူးဖော့ပတ်လေးနဲ့တသားရလေးကျွန်တော်တို့ဖယ်ပေးလိုက်တာနဲ့အိုးလေးကလွယ်လွယ်ကူကူနဲ့အတန်ရှင်းသွားတော့တွေ့ရမှာပါဗျဟုတ်ကဲ့ပါဟုတ်ကဲ့ဆိုရင်မတို့ဈေးနှုန်းလေးနဲ့ဒေအိုးလေးရဲ့ဈေးနှုန်းလေးဘတ်ဆောင်သုံးလို့ရတဲ့ဒေအိုးလေးရဲ့ဈေးနှုန်းကတော့3500ကျပ်ထဲဖြစ်ပါတယ်ပထမဆုံးဝယ်သူ15ယောက်ကတော့3400ကျပ်နဲ့ရရှိမှာပါ